တေးကျိုးပေါင်းဘီလေးတွေကိုအမတို့ချုပ်ပြီးရဲ့အချိန်မှာကတ်တင်မှန်ဖို့ပတ်တန်မှန်ဖို့အမတို့ဘယ်လိုမျိုးစစ်ဆေးရမလဲဆိုတာကိုအမကဒီနေ့လက်တွေ့မျှဝေပေးသွားမယ်ပေါ့နော်ဒါလေးကတော့အမတို့ဒီညဝတ်အတန်းလေးမှာချုပ်ထားတဲ့ business နှစ်ထည်ပေါ့အဲ့တော့ဒီအတန်းလေးမှာဆိုရင်အမတို့ဒီမှာပေါင်းဘီအတူလေးနဲ့အရှည်လေးနဲ့နှစ်ခုရှိရဲအဲ့တော့ဒီမှာအမတို့ပထမဆုံးစစ်ရမယ့် point တွေအမတို့ကွာလေးပဲဖြစ်တယ်ကွာလန်းချောင်းကအမတို့၄ခုရှိရဲရှေ့မှာနှစ်ခုနောက်မှာနှစ်ခုဒီလမ်းချောင်းလေး၄ခုကအမတို့ဒီအလယ်မှာလာပြီးတော့ဒီစုံချက်ကအမတို့ညီနေဖို့လိုတယ်ဒီစုံချက်၄ခုတာအမတို့မညီခဲ့ဘူးဆိုရင်ကွာကလိန်သွားတာမျိုးဝတ်တဲ့အချိန်ကြာရင်အမတို့ plus side တွေမှာဆိုပို့ပြီးတော့တိတာတယ်ကွာလိန်ပြီးတော့အမတို့ဝတ်ကအစင်မပြေတာမျိုးဖြစ်တတ်တယ်အဲ့တော့နောက်ခုကကြတော့အမတို့ကဒီမှာဘောင်းမီကိုအမတို့ဒီအပေါ်ထိတ်ကနေပြီးတော့အမတို့ဒီလိုလေးကင်လိုက်မယ်ဒါလေးကအမပြလို့လွယ်အောင်လို့ဒီနောက်ဖက်ခြမ်းလေးကိုပြလိုက်မယ်အဲ့တော့အမတို့ကဒီလိုမျိုးဘောင်းမီကိုအပေါ်ကနေကင်လိုက်တယ်ကင်လိုက်ပြီးတော့အမတို့ဒီမှာကြည့်ဒီလိုကင်လိုက်တဲ့အချိန်မှာပဲအမတို့ရှေ့ကွာနဲ့နောက်ကွာဒီအမတို့နောက်ကွာကပို့ပြီးတော့အပြင်ကိုပို့ထွက်နေရမယ်။နောက်တာလေးအမတို့ကကတ်တက်မှန်နဲ့ပတ်တက်မှန်နဲ့လို့ခေါ်တယ်။ဘာလို့လဲဆိုတော့အမတို့နောက်ကွာနဲ့ရှေ့ကွာရဲ့သဘောတရားဒီနောက်မှာဒီအမတို့တင်ရှိတာဖြစ်တဲ့အတွက်နောက်ကွာကိုဒါအမတို့ရှေ့မထုတ်ခဲ့ဘူးဆိုရင်ဝတ်တဲ့အချိန်ကြာရင်အမတို့ဂျားညံ့နေတာမျိုးတွေအမတို့ဖြစ်တတ်တယ်ပေါ့နော်။အဲ့တော့ကိုကရေချိုးပေါင်းမီလေးတွေကိုအမတို့ချုပ်တဲ့ချိန်မှာကတ်တက်မှန်ဘယ်လိုစစ်ကမလဲဆိုတာကိုအမတို့ဒီနီလန်းလေးနဲ့စစ်လို့ရပါတယ်တကယ်လို့ညဝတ်လေးတွေနဲ့ပတ်သက်ပြီးပကြားမအပြင်ကိုနိုင်ဝဲပေါင်းစုံကိုအမတို့ရကျင်နေဆိုရင်အမတို့ရှိမှာဒီနိုင်ဝဲ business class တွေဖွင့်ပေးထားတယ်ပေါ့နော်ဒီအတန်းလေးကအမတို့ဒီလမှာ promotion လေးရှိနေတာဖြစ်တဲ့အတွက်ဒီလိုမျိုးညဝတ်ပုံစံဒီဇိုင်းမျိုးစုံကိုအမတို့ချုပ်တက်ချင်နေဆိုရင်ဒီအတန်းလေးရဲ့အသေးစိတ်ကို Messenger မှာတွားရောက်ပြီးတော့အသေးစိတ်စုံစမ်းမေးမြန်းနိုင်ပါတယ်အမနဲ့တူနောက်ဗီဒီယိုလေးတွေမှာထပ်ဆောင်ပါမယ်ရှင်